ကဲတရားတော်မြတ်ကိုမနာကြားကြသည်မီမိမိတို့ဖျံတရားတန်ခါယရဏမြတ်သုံးပါးတို့ကိုလက်အုပ်ချီမိုရှိခိုးလို့ပြီးကြရောပေါ့အသီးသီးအတကအတကငါးပါးရှစ်ပါးစသည်အဖြင့်လဲတရဏဂုံသီလတွေစောက်တည်ပြီးကြရောပေါ့သာသနာတော်ဝင်သီလချင်းနေရှင်သာမဏေရဟန်တန်ခါဒီလေးပဲမိမိတို့ရဲ့သီလတွေကိုဆင်ကျင်နှလုံးသွင်းပြီးကြရောပေါ့ သာသနာတော်နှစ်2982ခုနှစ်ကိုဇာတက္ကရာထောင်3ရာ83ခုနှစ်ဥဒ္ဒဝတ္တမုတ်ဥဒ္ဒမုတ်တွင်ကာလတနေ့ကျွန်းလာပြီးကြောင်း3ရက်2020ခုနှစ်နိုဝင်ဘာလ3ရက်အင်္ဂါနေ့ညတွင်ရန်ကုန်တိုင်းမရန်ကုန်မြို့နယ်မရန်ကုန်ဓမ္မပါဠိအကုန်ကြီးဆွေတော်မြတ်စီဒီအပြီပြီးဆိုင်ရာ ထေရဝါဒဗုဒ္ဓသာနာပြုတက္ကသိုလ်ကျောင်းတက္ကသိုလ်ကြီးမှာဆင်းရင်ကျင်းပါတဲ့တရားပွဲပေါ်လေဓမ္မတပင်ဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းအပိုင်း122မှာလေးရောက်ပါပြီ။ကဲတရားပွဲကြီးကိုဘုရားရှင်ကိုရောမြတ်ကြီးအားနမောတတ္တအစအချီတဲ့မဟာပဏာမဘုရားရှိခိုးကြီးနဲ့၃ချိန်၃ောက်ယောသီ၄မြတ်စွာလက်အုပ်ချီမှုရှိခိုးပြီးတော့ တရားပွဲကြီးဖွင့်လိုက်စလိုက်ကြရအောင်နမောတတ္တဗဂဝါတောအရဟတောသမ္မာတံဗုဒ္ဓတံနမောတတ္တဗဂဝါတောအရဟတောသမ္မာတံဗုဒ္ဓတံနမောတတ္တဗဂဝါတောအရဟတောသမ္မာတံဗုဒ္ဓတံ တာတုတာတုတာတုတွေ့မိဘိက္ခူဓမ္မဝိဇ္ဇံဘာင္ကိယတဲ့ဝိဇ္ဇံဘာင္ကိယတရား2မျိုးရှိတယ်ဘာဝနာတရားတော်မြတ်ကိုပညာရအမြင်ဖြင့်လေ့လာခြင်းဆိုတော့သမထဘာဝနာဝိပဿနာဘာဝနာနဲ့ပြောရတာပေါ့လေစိတ်ပိုင်းဆိုင်ရာ၄ဉာဏ်ပိုင်းဆိုင်ရာ၄စိတ်တအားကောင်း၄ ညာအကောင်းနေနဲ့အထုတ်မကောင်းတဲ့ဆိုရတဲ့ဘက်ကတော့တဏှာနဲ့အဝိဇ္ဇာနဲ့ပြတာပေါ့လေတဏှာအဝိဇ္ဇာတဏှာပယ်တဲ့အဝိဇ္ဇာပယ်တယ်တဏှာပါတဲ့အဝိဇ္ဇာပါတယ်ဒီနေရာမှာတဏှာကိုပယ်တယ်တဏှာပါတဲ့အဝိဇ္ဇာကိုပယ်တယ်အဝိဇ္ဇာပါတယ်ဆိုတဲ့နေရာမှာယဟနံဖြစ်သွားကြတဲ့သူတော်ကောင်းကြီးတွေဆိုတာ ဝိဇ္ဇာကိုတဏှာကိုရောအပိအကုံပယ်တတ်ပြလိုက်ကြတာအပိအကုံပယ်တတ်ပြလိုက်ကြတာဘာဝနာတရားတော်ကိုပညာရအမြင်နဲ့လေ့လာတဲ့အခါမှာပညာရအမြင်လို့ပြောတဲ့အတိုင်မိမိတို့စင်ကျင်နဲ့နှလုံးသွင်းနဲ့စဉ်းစားတဲ့တွေးခေါ်တဲ့အိုးဒါလိုပညာလေးပေါ့လေပညာလေးအမျိုးမျိုးရှိတော့အဲ့ဒီပညာလေးနဲ့စဉ်းစားတွေးခေါ်ကြံစည်နှလုံးသွင်းပြီးတော့လေ့လာကြည့်ရင် တောတပံဖြစ်သွားတဲ့ပုဂ္ဂိုလ်တဂရကံဖြစ်တဲ့ပုဂ္ဂိုလ်အနာကံဖြစ်တဲ့ပုဂ္ဂိုလ်ယဟနာဖြစ်တဲ့ပုဂ္ဂိုလ်တောတပံဖြစ်သွားတဲ့ပုဂ္ဂိုလ်ကိုကြာလို့အပေ၄ဘုံကိုရောက်စီတဲ့ကိလေသာတွေကိုဝိဇ္ဇာတဏှာပဲဆိုပါလို့ကိလေသာ၁၀၀၀လုံးကိုကိလေသာ၁၀၀၀ရာလုံးကို အပေရောက်စီတဲ့ကိလေသာတွေအကုန်လုံးကိုအပိတ္တပြတာလေသောတာပန်ဒဇဂလေးမှမချဘူးအဓိကကတော့ဒိဋ္ဌိနဲ့ဝိသိကိစ္စကိုအပိတ္တတာမဟုတ်ဘူးသောတာပန်ဖြစ်ပြီးလို့သောတာပန်ဖြစ်ပြီးတဲ့ပုဂ္ဂိုလ်အပေမကြတော့ဘူးအပေကြစီတဲ့ကိလေသာတွေအကုန်လုံးအပိတ္တတာကိလေသာ အရေးအတွက်ကုံအောင်တတ်တာမဟုတ်ဘူးအပင်ကိုပို့တဲ့ကိလေသာအရေးချင်းစိတ်ချက်ဆိုးတတ္တိဆိုးတွေကိုပယ်တတ်တာပြောတာကြံသေးတာပဲတက္ကရာကံမှာသောတ္တပန်မှာကြံသေးတာပဲမာနကြံသေးတာတဏကြံသေးတာအဝိဇ္ဇာကြံသေးတာဒေါသကြံသေးတာပဲဒါပေမဲ့အပင်ကိုကြောက်ရွံ့စေနိုင်တဲ့အရေးချင်းဆိုးတွေတော့ရှိတော့ဘယ်မှာကြောက်တဏ္ဍာကံကြာတော့လေ တောတပံဒိဋ္ဌိဝိသိကိစ္စကိုအပိလုံးဝအရေးအတွက်ရောအရေးချင်းရောအကုန်ပယ်တတ်တယ်လို့မျိုး
ဒိဋ္ဌိနဲ့ဝိသေကိစ္စဟောတော့အရေးအတွက်ရောအရေးချင်းရောအကုန်ပဲတန်းလိုက်တာရှိတော့အရေးအတွက်အားဖြင့်အရေးချင်းကတော့အရေးအတွက်လည်းမရှိဘူးအရေးချင်းလည်းမရှိဘူးတက္ကရာကံကြတော့အနာဂမ်မဖြစ်ခင်တက္ကရာကံဟာနုညာနုညာနုညာတနုကရထာရလို့ခေါ်တာပေါ့လေခေါင်းပါးစီချင်းအကျိုးငါခေါင်းပါးခေါင်းပါးသွားစီချင်းအကျိုးငါဆိုတော့မပြင်းထန်တော့ဘူးပေါ့ တောတပံမှာရှိနေသေးတဲ့ကိလေသာအာနဲ့တက္ကရာကံမှာရှိတဲ့ကိလေသာအာနဲ့ဆိုအကွာကြီးကွာသွားပြီပေါ့နုညံ့သွားစိတ်သက်ဆိုအာတွေမရှိတော့ဖြစ်သွားအနာဂံပုဂ္ဂိုလ်ကြတော့အနာဂံပဲသွားပြီအနာဂံပုဂ္ဂိုလ်ကြတော့ဒေါသပဲသွားပြီအနာဂံပုဂ္ဂိုလ်ဖြစ်နေတော့အနာဂံပုဂ္ဂိုလ်ကြတော့ အဘိပေရာအဘိပေရာအရေးအတွက်ပါအဘိပေရာအရေးချင်းပဲရှိတော့မဟုတ်အဲ့တဏှာတို့အဝိဇ္ဇာတို့မာနတို့ကြတော့ယဟန္တာပုဂ္ဂိုလ်များကြီးတွေကမှပယ်တာဒါမြင့်တချို့ကြတော့ဗျာဘုံမှုတပည့်တော်တို့ကြာဘူးတာကတရားနာရင်နဲ့သောတာပန်ဖြစ်သွားတရားနာရင်နဲ့တခါတည်းယဟန္တာဖြစ်သွားတာလည်းရှိတယ်ဆိုဟုတ်တယ်တခါတည်းအဘိပေရာ ဒါမြင့်တပည့်တော်တို့ရောဆိုအဲတပည့်တော်တို့ကတော့တပည့်တော်တို့လေသူများနဲ့တွေ့ချင်းမှတူပါလေတချို့ကသောတာပန်ဖြစ်ပြီးမှထိုင်တန်တော့လောက်ကြာပြီးတော့မှတက္ကရာကံဖြစ်တချို့ကြတော့ထိုင်တန်တော့လောက်ကြာပြီးမှအနာဂံဖြစ်တချို့ကြတော့ထိုင်တန်တော့လောက်ကြာပြီးတော့မှရဟန္တာဖြစ်တချို့ကြတော့လက်တစ်ဖြစ်ကာလအချိန်ကာလမြောက်မှာကာလတော့အတွင်းမှာကိုပဲလေးမဲ့လေးဖို့တွေရသွားလိုက်ကြတာဖုံမှုကတော့စဉ်းစားလေ တော့တပတိမညံဖူညာတက္ကရကမိမညံဖူညာအနာဂမိမညံဖူညာအရတ္တမညံဖူညာဟုတ်ပြီညံအားကောင်းရင်တော့ချက်ချင်းချက်ချင်းချက်ချင်းဆိုတယ်လို့လက်တစ်ဖြစ်အတွင်ဖြစ်နိုင်တာညံအားနေနေသေးတယ်ဆိုရင်လေတဖြည်းဖြည်းချင်းပါအောင်လုပ်ရင်လုပ်ရင်နဲ့တဖြည်းဖြည်းပါအောင်ကြိုးစားရင်ကြိုးစားရင်နဲ့ ยานน่ะဖြစ်နိုင်တာပဲအဲ့တော့တရားအထုတ်တဲ့နီးကနှမျိုးရှိတယ်လို့ဒီလိုပြောမှာမဟုတ်ဘူးတရားရသွားပုံနီးကနှမျိုးရှိတယ်တရားအထုတ်တဲ့နီးကနှမျိုးရှိတယ်ပြောတာမဟုတ်ဘူးเนาะတရားရတော့တဲ့နီးကနှမျိုးရှိတယ်သောတပန်တက္ကရာကအနာဂံယဟန္တာဖြစ်သွားတဲ့နီးကနှစ်နီးရှိတယ်ဖြစ်သွားတာဖြစ်သွားတာဖြစ်အောင်အထုတ်ပုံကနှမျိုးရှိတယ်လို့ပြောပါအောင် ဘာဖြစ်လို့တော့ဆိုတော့ကိုကဖေနီးနဲ့ရမှန်မသိဘဲနဲ့ဒါကိုအားထုတ်ပုံထင်ပြီးတော့ဆိုပါစို့ဖြည်းဖြည်းရမယ်နီးနဲ့မြန်မြန်ရမယ်နီးလို့နှစ်နီးရှိတယ်ပြောတာအဲ့ဒါကိုတရားအားထုတ်တဲ့နီးလို့ပြောလိုက်ရင်တပည့်တော်တို့ဖြည်းဖြည်းပဲအားထုတ်မယ်ဖေဟာတပည့်တော်တို့ကမြန်မြန်ရအောင်ဆော်မယ်ဖေဟာလို့ဖြစ်ကုန်ရောညဘုံရနီးပြောတာပါ ဖြည်းဖြည်းချင်းဖြည်းဖြည်းချင်းတရားတို့ရတာလည်းရှိသလိုချက်ချင်းတရားတို့ရတာလည်းရှိတယ်တရားရဖို့ရနေနီးပြောတာဒါဟုတ်တာတို့နားလည်အောင်ပြောရင်တော့တချို့ကိစ္စတွေကတစိမ့်စိမ့်ပြန်တွေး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 မှသဘောပေါက်တာရှိတယ်တချို့ကြတော့ဖြတ်ကနေဆိုးကိုပြောလိုက်တာနဲ့သဘောပေါက်တာရှိတယ်ဒီလိုပေါ့ဒီလိုပေါ့အဲ့ဒါကို ဒီဟာလေးနားလေတာတို့ကိုပြောရင်တော့သဘောပေါက်ပုံပေါက်နေနှမျိုးရှိတယ်ပေါ့သဘောပေါက်ပုံပေါက်နေနှမျိုးရှိတယ်ဆိုအဲ့လိုကျင့်လိုက်ရမှလားဆိုဘယ်ပြောရဲမှာလို့တာတို့ကိုယ်တိုင်တာတို့ကိုယ်တိုင်တရားအထုတ်တဲ့အခါကျတော့ဖြည်းဖြည်းချင်းသဘောပေါက်မှလားချက်ချင်းသဘောပေါက်မှလားဆိုတော့တာတို့စိတ်နဲ့ဆိုင်တာလေ ဖုံးမှုလို့စိတ်နှမဆိုင်မှုလေဖုံးမှုလို့ပြောတဲ့သူကဘယ်သိဖယားမှသိမှာကိုယ်ပဲသိမှာဖယားအတိမှာပေါ့ဘယ်ကိုဖြည်းဖြည်းအထုတ်ချင်တာလားမြန်မြန်အထုတ်ချင်တာလားအဲ့ဒါကတော့ကိုယ်ပိုင်လေဖုံးမှုတော့ပြောပြရမှာတော့ဖြည်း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 နဲ့တရားရသွားကြတဲ့နီးရှိသလို မြန်မြန်ချက်ချင်းနဲ့ငင်ရတဲ့နီးလေရှိတာပဲရှိတာပဲတမိတပိတော့ဘယ်နီးသုံးရမှာတော့ဘယ်နီးသုံးအထုတ်မှာ
Mahopu, Mahopu, Mania, Bioga, Bibi, Mana, Shaw, Loba, Shaw, Doda, Shaw, Moha, Shaw, Benito, Mabujin, Bujin, Bu, Gomu, Guduri, Pilia, Dandara, Chanda, Yabu, Visa, Dandara, Lude, Chanda, Yamabe, Dandara, Nimene, Chanda, Yamabe, Babilo, Mabujin, Bujin, Bu, Gomu, Guduri, Tell about Malochin, Lochin, Mabujin, Bujin, Bujin. But do it in Lonely jab shit by Pielu Miaro Maluero Pielu. How do we are? A chin zule, a little lonely ya, little liba, lonely, maybe no. Lonely jab shit by a dear chin, come on, Magona, my bureau. Lonely jab shit by a bimbo, Maluero, maybe in chin o. ชวนจินตัวได้คมล่ะบลูปานบลูคมไม่เปล่าตัวกูเลยสึกลงไม่ต้องดอกไม่ปิ้วจินปิ้วจินปิ้วก้าวมุกุตุรีก้าวมุกุตุรีถ้าลุบตัวลุบตัวลงนี่จ้ะยังไม่ลุบเพโกมันนี่ไหนเนาะกูผิดตัวล่ะนี่ไอ้ตัวลุบเพอกุตุสุรากูเลยไม่ลุบฉันเลยลุบฉันเลยลุบอกุตุลงไม่เนาะไม่ลุบเพโกมันนี่ไหนเนาะกูผิดตัวล่ะ ဒီဘက်ကတရားဟောနေတော့တရားစကားနဲ့ပြောရင်မာနာတွေရှော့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 လောဘတွေရှော့ဒေါသတွေရှော့မောဟတွေရှော့ဘယ်လောက်ထိတော့ဟေးနောက်ဆုံးရှော့တရားမလို့ဘဲနဲ့ကိုရော့နေအောင်ထိလို့အဲဒါတွေပေါ့လေဒီလိုသုံးရမှာပေါ့လေရှော့တာနဲ့ရော့တာနဲ့ကလောဘရော့ပြီးတော့မှာအလုပ်လုပ်ကြည့်သမ်းပါလောဘရော့ပြီးတဲ့လုပ်ကြည့်လောဘရော့ကြည့်လဲလုပ်ကြည့်ရော့ပြီးတော့လဲလုပ်ကြည့် โยบิโรเลยเลิกจีโดดาโยบิโรเลยเลิกจีโมหะโยบิโรเลยเลิกจีมานะโยบิโรเลยเลิกจีมานะโยบิโรเลยเลิกจีมานะโยบิโรเลยเลิกจีที่ลุเนี่ยอัจฉิบาล่ะลุอัจฉิบ่หูเนาะสิทธิ์อัจฉิเนาะสิทธิ์ก็อัจฉิผิดลาไปอัจฉิผิดลาไปสู่อตวยบ่อัจฉิผิดลาได้ สิกกูบ่อัจฉิผิดตาเลยพะย่ะชิโกตารู้ไม่ชิโกไปอุ้มนี่ไหนเนาะกิริตาอาจิโลตาเฮ้บอดี้โพธะเปียนนี่ตัวเป็ดตัวเปียนย่อเป็ดตัวเปียนย่อโหล่ะกูเปียวล่ะอีกเวลบะช่อลบะย่อย่อดากองซงบ่ลบะบ่ลุผู้ช่อดาเล โลภะย่ออ่องโลดาลิไม่เปี่ยงเน่บ่โลภะบ่รู้ผู้ช่อดาเลยโลภะย่อบ่โลภะช่อยิ้นช่อยิ้นเนี่ยงาโลภะช่อไหนเลยเฮ้สู่พี่รอเมียมหานะตะผู่ล่ะโทสะช่อยิ้นช่อยิ้นเนี่ยงาช่อไหนเลยเฮ้ลูกมหานะตะผู่ล่ะโมหะดิช่อยิ้นช่อยิ้นเนี่ยมหานะดิช่อยิ้นช่อยิ้นเนี่ยงาช่อไหนเลยเฮ้สู่มหานะตะผู่ล่ะงั้นไม่ใช่อะสู่ไม่ถูกดอกตู้อยู่เจ๊กูอ่ะโลภะช่อดาโลภะย่อบ่ โดดาช่อดาโดบะย่อบ่ทีโลบะช่อโดดาช่อโมหะช่อมานะช่อပြီးတော့အဲဂုံတစ်ခုလိုချင်လို့တော့ဟိုလောကီဂုံနေနေတော့လမ်းလာမှာမဆိုင်လောကီဂုံနေနေတော့လမ်းလာမှာမဆိုင်အခုဒါတို့ပြောခဲ့တဲ့စကားနဲ့ပြန်ဆက်ဆက်ပြီးပြောရင်ကြည့်စမ်းဒီတရားတို့ရတဲ့နေရာနှစ်နည်းရှိတယ် ဖြည်းဖြည်းချင်းရမှာနဲ့ချက်ချင်းရမှာနဲ့ချက်ချင်းလို့ပဲသုံးလိုက်ချင်တယ်နော်ဖြည်းဖြည်းချင်းဖြည်းဖြည်းချင်းတရားသူအတိတိုးမှာနဲ့ချက်ချင်းအတိတိုးမှာနဲ့ဘယ်နှမျိုးနှစ်မျိုးပေါ့အဲ့တော့ကိုကအထုတ်တာကြတော့တပည့်တော်တို့ဖြည်းဖြည်းချင်းအထုတ်တော့မယ်တော့မလုံနဲ့တော့ တပည့်တော်တို့ချက်ချင်းရအောင်အားထုတ်မယ်တော့မလုံနဲ့တော့ဥစ္စေကိနပြောထားတာပဲလေလို့မလုံနဲ့တော့ဥစ္စေကိနပြောတာတရားရတဲ့နီးပြောတာ
အထုတ်တဲ့နေ့မပြောဘူးအထုတ်တဲ့နေ့နှမျိုးရှိတယ်လို့ဒီလိုပြောတာမဟုတ်ဘူးအထုတ်တဲ့နေ့ကတမထာနေ့ဝိပဿနာနေ့ရှိတာပေါ့လေအခုကအင်္ဂလိပ်မှာလာရင်ဒါဖျားနဲ့တွေ့တယ်ဟုတ်တယ်မို့လားဒါဆိုပြီးအမေလိုက်ရငါနေ့ပြီးတော့ကြားထဲမှာဖျားရောက်ကြွာလာတာလीအမေပဲလိုက်တော့မှာတော့ဘူးလက်ညှိုးတစ်ချောင်းရဖို့အတွက်လိုက်တာဖျားတော့လိုက်တယ်နော် တကယ်ရဟန္တာဖြစ်မဲ့ပုဂ္ဂိုလ်ကြီးတော်မှဖယားဟုတ်တော်လိုက်တယ်နော်ဒါအမှန်ဖြစ်ခဲ့တဲ့ရီယယ်စတိုရီထရူစတိုရီတကယ်မှန်တရားမှန်တန်းတင်တာဓာတ်ရီရှိတယ်ဒီလီကြီး သူလည်းပဲကျေးဇူးဆက်ခြင်းလို့ပဲဖြစ်ဖြစ်ဘာလို့ခြင်းလို့ပဲဖြစ်ဖြစ်ဆရာစကားနားထောင်လို့ပဲဖြစ်ဘာပဲဖြစ်ကိုလို့ခြင်းတခုကိုမပြီးပြောင်လို့ခြင်းနဲ့စိတ်တက်ဟာနော်အမေတော်ဒါနဲ့လိုက်တာလို့ပြောရင်ဝေဖန်ဆန်းစစ်ရတာတော်တော်ခက်သွားတယ်ဒါမင်းကိုလို့ခြင်းနဲ့အလုတ်မပြီးရင်နေကွာလို့ထားလို့ရမလားဟုတ်လား တခြားပြန်စဉ်းစားကြည့်တော့ကိုလို့ခြင်းနဲ့အလုတ်ကိုပြီးအောင်လုပ်မယ်ဆိုတာရမဖြစ်ဖြစ်အောင်ပြီးအောင်လုပ်မယ်ပေါ့လေမဖြစ်ဖြစ်အောင်လို့သုံးလိုက်အောင်ပူကောင်းမယ်ပြီးအောင်လုပ်တာတဲ့စားကိုဖြစ်ခြင်းနဲ့အလုတ်ကိုမဖြစ်ဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်ဓာတ်ကိုကြည့်မကောင်းမှုလားလို့မေးရင်မဖြစ်ဖြစ်အောင်လုပ်မယ်မပြီးပြီးအောင်မအောင်မြင်အောင်မြင်အောင်လုပ်မယ်စိတ်ဓာတ်ဆိ
ตัวไม่รู้สมยินเอาเลยใต้มาเปลี่ยวจริงตีตาอยู่งอกเปลี่ยวอ๋อมีนั่นเนี่ยอ๋อมีนั่นเนี่ยเฮ้กูกูอลุกกูดีไซน์แม่ๆลงออกมาเลยโหลอัจฉะบาเลยดาดิเปลี่ยวจ้ะสู่จ้ะยี้จ้ะจ้าปูดาเว้ยแต่แม้กูอลุกกูดีไซน์แม่ๆลงมาซะกูอลุกกะบ่าลงจี้ดอเอกูเลยมาล่ะจี้บาล่ะเล่นยุ่ผัดได้อลุกจี้เลยหอดมุล่ะกูอลุกก้าวไม่ก้าวกูอะยังจี้มาไม่พูล่ะ စိတ်ထဲတွေးတွေးတဲ့သူတော်မတွေးရဲစရာကွာကိုယ့်လူကိုပြီးအောင်လှုပ်ချင်တဲ့စိတ်တက်ဟာအမေးလက်ညိုတော်လိုက်ဖြတ်တာကွာဘုရားရှိခိုးတော်မြတ်ကြီးကြွလာတော်လေလိုက်တဲ့ကွာအဲ့ဒါဘယ်စိတ်တက်လဲကိုယ့်လူကိုမပြီးအောင်လှုပ်မဲ့စိတ်တက်လို့ပြောရင်မားလာဆိုတော့မမားဘူးလို့ပြောရမှာပေါ့ကွာ แต่เมื่อกูลูกกูปี้อ่องลงได้สิทธิ์ดะหามามาผู้สุบยันเนาะต่ายใหญ่จีลาสรเอาไม่ถูกดิละญูผัดดะทุกข์ไปดะตุนญะทุกข์ไปดะอลุจีโกกูก็ลงมิดาโหละญูบ้อง 也叫来哟，不多么够木拉啵。他们木会亏啥的都鸡头啦，都亏啥多亏米亏的啵。没人我那碰我，我笑死那了，我讲嘞，搞么？我阿对我六六的笑，对别的的气的，阿罗牛的。阿罗说六的长辈干嘛？六伢伢那撇啦，三伢伢撇了牛一百撇开那啦都。 ถ้าบ้านถ้าอีกมองกันเนี่ยเปลี่ยนรู้นะบ้าแต่ที่เชื่อมันจีจังเส้นใจปีนั้นมาปีนั้นเนี่ยยัดนั้นเนี่ยปีนั้นเนี่ยยัดนั้นเนี่ยเปลี่ยนเนี่ยจะนึกว่ามาปีกูเตียงปีนี่นะสิโน่ตัวเบี้ยกันเนี่ยปวดตัวนะโน่ที่เนี่ยที่เนี่ยฮู้ล่ะตัวที่เนี่ยเบี้ยกันเนี่ยปวดตัวนะมูล่ะพี่ปีนี้ปวดอะไรเบี้ยกันเนี่ยปวดอะไร ပြက်ကနေပေါ်တာလားချက်ချင်းပေါ်တာလားလို့ပြောသုံးရတယ်နိဟုတ်လားအမှန်ကတော့အတိညာရဲ့သဘောဟာချက်ချင်းပေါ်တာပဲသားအဲ့ဒီချက်ချင်းပေါ်ဖို့ရအတွက်ရှေ့ကဘာတွေလားနေရတာလဲဘဝတ္တရာတွေလားနေရတာလားစိတ်နာမရတွေလားနေရတာလားဘာဝနာမရညာတစ်ချက်ပေါ်ဖို့ပြောတာပါ
Aku biar apa tu jadu the bawa bawa dia niang cecchen pora, niang sura cecchen pora no. Cecchen niang bolu di dua bini, mayu tongzang, siro um siro. Tapi anda mesti ni no cecchen pora lah. Di sekarang ni tuh kumpul lagi dana cecchen pora lah. Tapi cecchen pora tu abdul tawa kai. Perayu banyak nausung kai. Iko ubgato abemado adabi behidado. Iko terure dia uteh ni ramu puna. Tambahan navy, tambahan navy. Mana yang biar dia na sesa bi biar balau na. Loba yolo gu tambahan ni ni dah. Loba shobu. Doa yolo gu tambahan ni ni dah. Doa shobu. Moha yolo gu tambahan ni ni dah. Moha shobu. Yoni re apa yang ada dah cian ni dah ubah file shobu. Tebarai balu ni ni dah lu mana yolo gu tebarai ni ni dah balu pula mana shobu, hula. Terus si kan ni ada jalur pemudahan lah pun jadi ni, ni gu doang sah ni kezaman aja. Ibu ni, yang si bintu ni dah ni dah desa ni, oh biar ni suh ni jangan ni ada mingguan si cium orang, hula mula, mula si teror si mili. Matahari tiada teh ni dah bamba. Matahari tiada teh ni dah bamba. Nanti yang kau yang teh kau biar malam tibu. Tiada teh ni dah bamba. Si teh pihat mana? Apa hari pihat ni? Yang pihat ni jalan lah. Kau bawa. Siapa bawa hujung matahari? Elu merong matu ibu aku semua. Asunya ni kerja dah. Oh ni dah. Oh ni kerja dia biar nak. Yang pihat dalam mabu dah tiri. Hari ni apa nama lese lahan cawung jila, kau biu nak kuda anda mungkin kan kuda jila, hari ni hola, kuda hari kan kuda jila, apa jila? Macam jila ulah, macam jila ini kau mau biu sah, kau mau biu biar ni, pemula macam so dekat hari kau so kau buat biar gua, hola, ha? Dekat hari sabar sih fikir dulu, baru ini lama ni lama. Taruh tiap tema ni dah ya lah, tiap tema ni ni ya lah, tiap tema ni mi ya lah, tiap tema ni na ya lah, tiap tema ni lu jawa mula. Pemua yang tengah pihbi memibang lu ni ya, mibang lu tangbi sekarang biaya, mibang sudah dah ada minyak yang pula, wah, hebat. Mereka sudah tanda misalnya yang pulang kuah. Mereka kuku ini ni naik naik kangat tanda misi jadu kuku ini mana ni naik mana. Mereka aku buat aku datang tadali ni orang cuci adu yang teni re ceng. Tanda misi aku tanda misi elu mana datang tadali ni naik mana. Mereka aku pangting re pangting mage buin le. Tama mohon mage buin le. Dulu ni sih ni bini, eh aku dah demi jamnya, mamnya mamla, dulu bounding, dulu bounding ayo, mayo maya lah. Kau nak cinta hobi lo sebura, miba dapat awal ni, hula. Miba le, miba sura le, ni semua dah demi bahwe. Tapi miba dia tidak, kau le dah demi, yang semua miba kan. Dilu ni mabang musuh, yue rong bang jena. Dilu ni mabang ni so yue bang jena. Dilu wat di cah cium no, sengsang on no, so musuh nano. Musuh nano. Miba macai busu lili nenek nenek. Siapa dah bawa? Tak ada jalan lekat dah lah. Taru taru dah dah mih yue riveli, miba yue miang riveli. Ini kau ni dari tanah, demi soal dewi doa bi. Demi ini kau ni dari tanah, amira tadi macai bu soal. Alulu ni demi u cai orang lalai dulu ku pihat doa. Amira lu bioli ku demi dia yoe dah nama biola bau. Tanah, amira ini kau malin ni cik sesan soal doa bi doa bi doa.
အဲ့လိုတွေများခစ်တရားဖြစ်ကုန်မပြောတော့ပါဘူးတကူကိုခစ်ဒုက္ခမပြောတော့ဘူးလေဟုတ်လားနောက်ဆုံးမိဘနေရာနေကြီးစံတာသမီးတွေဟာလေတာတို့တော့မသိဘူးကိုဖုံမွားတော့လေဖုံမွားရဲ့ချစ်တဲ့တငယ်ချင်းတွေရှိခဲ့တာပဲ ဖုံမုံတင်ကြောင်းတော့ကတော့တေချာမသိလို့ထားပေါ့တရဏတန်သုံးတန်လေးတန်ဆိုရင်ထုံးမှုကြောင့်နေတော့မှရှိတာပေါ့ညင်ထုံးနဲ့တင်ထုံးနဲ့ညင်ထုံးဆိုတော့ခုရှိသေးတယ်လေးတန်သိပါလေဟုတ်တယ်မလားမြောက်ဝယ်ဒီမှာနောက်တင်ထုံးနဲ့ရှစ်တန်းကြတော့သေသွားရှာတယ်မဟုတ်ဘူးအဲရှစ်တန်းမှတင်ထုံးသေသွားတော့မှလေတော်တော်ကိုတန်ဝေကရတန်ဝေအကြီးကျယ်တာပေါ့လေတန်ဝေကဆိုတန်ဝေကရေပဲဟုတ်မှာ တချို့သတင်းတွေကြားတာပေါ့ဘသူရဲ့တန်တမီးကယထဲမှာဘသူရဲ့တန်တမီးကမြို့ထဲမှာအိုးဘာညာတွေကြားရင်လေဤကွာတချိန်ကိုနဲ့ခွဲရမဲ့တငယ်ချင်းတယောက်အကြောင်းပြုတ်အကြောင်းပြုတ်ပြီးတော့ကို့အမေအဖေတောင်လက်မကြည့်တဲ့သူတငယ်ချင်းတအားချစ်တဲ့သူလည်းရှိလေခိုင်ဟုတ်လား တငယ်ချင်းနဲ့မိဘနဲ့တော့မလဲတိုင်ဘူးတငယ်ချင်းမှတငယ်ချင်းဖြစ်တဲ့သူတွေရှိတယ်အဲ့မင်းဆန်တွေကတင်ထုံးဆိုတော့မှတ်မိသေးတယ်သူအကြောင်းပြောဖို့ပါဘူးသားတို့ခုပေါ်လာတာရှစ်တန်းမှာဆုံးသွားရှာတာတော်တော်စိတ်မကောင်းတာကွာအတွေ့အကြည့်ကဟုတ်တယ်ခုနှစ်တန်းကျော်ရှစ်တန်းရှစ်တန်းတော့သူမတက်လိုက်ရတော့ဘူးနဲ့သူကကြမ်းမှန်ရော ပြန်ပြောမယ်သားဟာဒီတငယ်ချင်းအကြောင်းပြုပြီးတော့မိဘကိုယ်တော်နော်လက်မကြည့်တဲ့သူလက်မကြည့်တဲ့သူရံလုတ်တဲ့သူတွေရှိတယ်ကမင်းတို့သမီးစားတော့မပြောပါဘူးသမီးစားဆိုတော့တငယ်ချင်းရုပ်ရုပ်ပြောတာပါမင်းတို့သမီးစားတွေအကြောင်းမပြောပါဘူးကိုကြီးစားကောင်လေးအကြောင်းပြုပြီးတော့အမေနဲ့တတ်တဲ့သမီးတွေရှိမှာပဲနော် ကိုကြီးစားကောင်မလေးကိုအကြောင်းပြုပြီးတော့အဖေနဲ့မကြည့်တဲ့သားတွေလည်းရှိမှာပဲနော်ဖြင်းတာပါလေးထားတယ်အဲ့တော့ဘုံဘုံတော့ဘာပါဖြစ်တော့ဥက္ကဒါတော့ဘာပြောမှာတော့ဟမ်မပြောရဲတော့တာလားနော် ဒီမိဘဆိုတာနဲ့ဒီတယောက်နဲ့နော်မိဘဆိုတာနဲ့ဒီတယောက်နဲ့တိုင်လုံးတမိသားစုလုံးဆိုတာနဲ့ဒီတငယ်ချင်းတယောက်နဲ့ရိုးရိုးတငယ်ချင်းကိုပြောတာမှာဟဲ့မိုးချုပ်ပြီးသားတငယ်ချင်းနဲ့မတော့အမေရောလေးပြောတငယ်ချင်းအနာစရာကြီးဆိုတာတွေလည်းအများကြီးလေအမေစကားအဖေစကားမိသားစုစကားတောင်ခေါင်းနဲ့မထည့်ဘဲနဲ့တငယ်ချင်းမှတငယ်ချင်းဖြစ်တာဖုံဖုံချစ်ခဲ့တဲ့တငယ်ချင်းပဲတင်ထုံးဆိုတာ ခုနကတည်းကရှစ်တန်သေးရောက်ကင်ပပပလို့ဒီတငယ်ချင်းအကြောင်းပြုပြီးတော့များအဖေကိုအမေကိုမိသားစုကိုများကန့်လန့်တိုက်ခဲ့ဖို့ရှစ်ဆရာကြီးကွာရှစ်လို့တော့မဆုံးနိုင်ချစ်တံပြောတာပါဟုတ်လားအခုကြည်သမ်းမှာအိုးကင်ဒီလက်ညှိုးလေးတစ်ချောင်းလက်ညှိုးကများသူ့ချစ်တဲ့တငယ်ချင်းအောင်းမေနေလားမသိဘူးအင်္ဂလိပ်မှာလား အင်္ဂလိပ်မှာလားလက်ညှိုးတစ်ချောင်းရဲ့တငယ်ချင်းရဲ့ဘာသူ့ဘိုးချစ်ဟမ်အမေလာရင်တော့မအမေလက်ညှိုးဖြတ်မယ်ဆိုသူ့တငယ်ချင်းလာရင်လေဖြတ်မှာပဲဒီလက်ညှိုးတစ်ချောင်းကဘာတန်တာတော့ဘာကိစ္စအကြီးတော့ဘာကြီးမို့လို့တော့ကိုဖြစ်ချင်တာဖြစ်အောင်လုပ်မှာကြီးလား တကယ်တမ်းကျတော့တငယ်ချင်းပဲဖြစ်ဖြစ်သားတို့သမီးစားတွေနဲ့ပဲဖြစ်ဖြစ်လက်ညှိုးပဲဖြစ်ဖြစ်ကိုဖြစ်ချင်တာဖြစ်အောင်လုပ်တဲ့စိတ်ဓာတ်ကြီးမဟုတ်လားအဲ့ဒီကိုဖြစ်ချင်တာဖြစ်အောင်လုပ်တဲ့စိတ်ဓာတ်ကြီးကိုနည်းနည်းများပညာရှိသူတော်ကောင်းတွေထံနီးခံအဆုံးမခံပြီးတော့ကိုဖြစ်ချင်တာကြီးမလားမှန်လားမေးကြည့်ကြပါဦးလားကွာကိုလုံးချင်တာကြီးမလားမှန်လားမေးကြည့်ကြပါဦးလားကွာ ကိုဖြစ်ချင်တာအားကောင်းရင်မေးချင်စိတ်လေမရှိတော့ကိုလုံးချင်တာအားကောင်းရင်မေးချင်စိတ်လေမရှိတော့နားထောင်ချင်စိတ်လေ
ไม่ใช่หรอกวุ่นเนาะกูพิจารณาผิดอ่อนลงไหนเนี่ยอสวนตติยะไม่ก้าวหน้าสรุปก้าวเลยดูบาดอเลยเวกูพิจารณาบาเลยกูลุกขึ้นมาปีเมอ่อนลุกได้อสวนตติยะไม่ก้าวหน้าสรุปก้าวเลยกูลุกขึ้นมาเยอะบาเลย လူညိုးနဲ့အမေနဲ့ရှင်ကြည်သမ်းမအောင်လူညိုးနဲ့ဖယားနဲ့ရှင်ကြည်သမ်းမအောင်ကွာတိုင်းအင်္ဂလိပ်မှာလာရေးအကြောင်းလေးလာနေတာပါတတ်တော့ကောင်မလေးတွေရှိတယ်နော်ဟုတ်လားကောင်မလေးအကြောင်းပြုပြီးတော့ကောင်မလေးအကြောင်းပြောရင်အမေတို့အဖအမေတို့အဖေတို့အမတို့ကိုယ်တော်နဲ့စကားများဘူးလားစကားများဘူးလား အမေဖေးနဲ့စကားများဘူးလားများဘူးဖေးဘာလို့တော့အမေဖေးမှမရှိတော့ဆုံးသွားရှာဟင်းချိန်မှလည်းမိုက်နေကြားရတာအေးပြောချင်တာလေဒါတို့ခြေသား ဒီအင်္ဂလိပ်မှာလာယခုနေ့ပြောတယ်ချက်ချင်းပြင်နိုင်တာသဘောကျဘူးကောင်းနော်ချက်ချင်းပြင်နိုင်တာပါလို့လေအတိညာဘောလို့သူကလည်းချက်ချင်းအတိညာဘောသွားတာနော်ချက်ချင်းအတိညာဘောသွားတာအတိညာဘောလို့သာသနာပေါင်းရောက်ပြီးတော့မှအေကောဝူပကတ်ထောကြတော့ချက်ချင်းသုံးတဲ့ဘာမဖြစ်ဘူးချက်ချင်းယဟန္တာမဖြစ်ဘူးအေကောပဂတိအဖို့လည်းမမီတယောက်ထီတီကိရိတာအဖို့လည်းမမီတယောက်ထီတီတယောက်ထဲနေနေရသေးတာဟုတ်တယ်မလား တယောက်ထဲနေနေရသေးတာနော်တယောက်ထဲနေပြီးတရားကျင့်တာပေါ့ဒါတမို့အေးငါညာညာကြာရင်ဒီသားချောက်ရောက်ဒီသားချောက်ကောင်းဒီကောင်ကြီးရောကောင်ငယ်ရောအဲအဲ့လိုမျိုးဒီသားတွေငါတရားတာခေါ်နေတာသူတို့တယောက်ထဲနေတတ်လားနေနိုင်လားနေမိလားနေနေလား တယောက်တည်းကိုနေလို့ရရဲ့လားဟုတ်လားစိတ်ထဲမှာဖြစ်မိတာပြောတာပါမိဘဆိုတာကိုဖြစ်တယ်လို့မျိုးဖြစ်စီခြင်းနာတာသမီးတွေကိုနေတတ်တယ်လို့မျိုးနေတတ်စီခြင်းနာကိုတိုက်နေတာနဲ့ကိုတာသမီးတွေတိုက်တာနဲ့ဖြစ်စီခြင်းနာကိုကအလုံးနဲ့အကိုင်းနဲ့စီးပွားနဲ့ဆိုရင်ကိုတာသမီးလည်းမတောင်းမတမကြောက်မကြအလုံးနဲ့အကိုင်းနဲ့ဖြစ်စီခြင်းနာ ကိုကရက်သေးရွာထဲမှာမြို့မှာမျက်နှာဂုံသိခါရှိတယ်ဆိုရင်ကိုသားသမီးလည်းဂုံသိခါရှိစေခြင်းနာဓမင်းလိုသားသမီးတွေဘာလို့မှတော့အဲ့ဒါကြီးတွေကမျက်နှာဖုံးကဘာလို့မှမြို့မျက်နှာဖုံးရက်ွက်မျက်နှာဖုံးကဒီတိုက်နဲ့မနေရတော့တဲဥပြည့်နေရတော့ဘာထူးတော့အဲဒီပေါ်လေးဒါသူတို့အသားသမီးတွေကိုဟုတ်လား အခုကြည်သာအင်္ဂလိပ်မှာလက်ညှိုးတစ်ချောင်းနဲ့အမေနဲ့ရံဖြစ်တာနော်လက်ညှိုးတစ်ချောင်းနဲ့အဖေနဲ့ရံဖြစ်တာနော်လို့လက်ညှိုးတစ်ချောင်းနဲ့ဖျားရှင်နဲ့ရံဖြစ်တာနော်လို့ကြိုက်တယ်လို့ညာနဲ့စဉ်းစားကြည့်လိုက်ရင်လက်ညှိုးဘာတန်ဘိုးလဲကျောစရာကြီးသူများလက်ဖြတ်တာကြီးဟုတ်နော်မလားသူများလက်ဖြတ်တာကြီးတော့ကိုယ်ကဘာတွေလုပ်ချင်နေတာလဲဘာတွေဖြစ်နေတာဒါကြောင့်မ မပြုတ်ချင်းပြုတ်ချင်းပြုတ်ကောင်းမှုကုသိုလ်တွေဆိုတာအဲ့ဒါကိုပြောပေးတာကိုလုတ်တဲ့ကောင်းရင်ကိုအလုတ်ကကောင်းရင်ကိုအပြိုးကကောင်းရင်ကိုစိတ်ကကောင်းရင်ကောင်းတဲ့အလုတ်ဆိုရင်ဘုရားရှိခိုးတဲ့အလုတ်လုတ်လိုက်စမ်းပါအခုအာယုံပြုတ်ကြည့်တဲ့ကွာဒါတို့အင်္ဂလိပ်မှာလာအရှင်မြတ်ကြီးဆုံးဖုံးပေးပြီးတော့ဆုံးခံကြွဆုံးဖုံးပေးပြီးတပိတ်တူမီပြီးတော့မှ တပည့်ရေစေနေလန်းပြီးတော့သူမိအရင်ထဲထားထားပြီးတော့မကတပားတဲ့သစ်တွေမရင်ဝါရမရအောင်ကြွသွားပြီတပားတဲ့နေနေပြီချက်ချင်းတရားသူညံပေါ်နိုင်တဲ့နီးလေးရှိသလိုဖြည်းဖြည်းချင်းနီးလေးရှိတယ်အထုတန်းတော့အရှင်မြတ်ကြီးဘာနီးနေပဲအထုတ်အထုတ် သူ့အတွက်ကတရားထူးရရင်ဖြည်းဖြည်းချင်းနဲ့ညံပေါ်ရင်ပေါ်မယ်ချက်ချင်းနဲ့ညံပေါ်ခြင်းပေါ်မယ်ဟုတ်လားဒါမြင့်ဖြည်းဖြည်းချင်းအချိန်မှတော့သူညံမပေါ်ဘူး
ဒါမြင်ညံမပေါ်ခင်ညံကနောက်လိုက်ပြီဘသူကဥဆောင်နေတာလေဖျားရှင်ကိုရမြတ်ကြီးရဆုံးမှာပေါ့တရားပေးမှာပေါ့ဘလို့အားထုတ်လို့ဟုတ်နော်တော်ရဲမှာတပါးတဲ့သွန်ကနေတာဟိတော်ရဲမှာတပါးတဲ့သွန်ကနေတာတစ်တပင်ရင်ဝါတဲ့ပင်အောင်မှာတပါးတဲ့သွန်နေတာဘာနဲ့နေတာလဲအဆုံးမနဲ့နေတာ ဘုသူအဆုံးမနဲ့နေတာလေဖျားရှင်အဆုံးမနဲ့နေတာဖျားရှင်အဆုံးမနဲ့ဘာလို့နေပြစ်တာလဲဖျားရှင်ကိုရောမြတ်ကြီးကိုယုံလို့ကိုနေတာကြီးညိုလို့နေတာပေါ့ကွယ်ဗုဒ္ဓဘာသာဝင်ပြောပြောရင်ဖျားရှင်ကိုရောမြတ်ကြီးကိုလည်းယုံတယ်ဖျားရှင်ကိုရောမြတ်ကြီးဆုံးမတာကိုလည်းယုံတယ်ဆုံးမစကားကိုလည်းယုံတယ်လက်ခံလာတာ တမင်းတယောက်ထဲတစ်တပင်းရင်းွားတပင်းအောင်မှာတပါးတဲ့တူတဲ့တယောက်ထဲနေကြတဲ့သူတော်ကောင်းတွေဒီတယောက်ထဲနေပေမဲ့သူစိတ်ကတော့ဘယ်သူနဲ့နေတာလဲဖယားနဲ့နေတယ်သူစိတ်ကတော့ဘယ်သူနဲ့နေလဲဖယားနဲ့နေတယ်လူကတော့တူတဲ့တယောက်ထဲနေတယ်ယဟန်တပါးနဲ့နေတယ်ဒါပေမဲ့စိတ်ကတော့ဗာလေဖယားနဲ့နေတယ်ဖယားနဲ့ဖယားတူဒီနဲ့ဒီစိတ်ကနေလိုက်တဲ့အတွက်ကြောင့် ဖယားမှာတပါးတခြားအပေါင်းသိအကုန်လုံးပယ်လိုက်ပြီဟုတ်လားလူခန္ဓာကိုယ်ကြီးကတော့တိတ္တပင်းရင်းွားတပင်းအောင်ဘေးအပေါင်းသိနေမရှိဘူးဟုတ်ပြီဒါပေမဲ့စိတ်ကတခြားအပေါင်းသိနေရှိနေတတ်တယ်မင်းညီရအကိုသရိယာတဲ့အကိုကညီသရိယာတဲ့ ဒီကမနမတီတောင်းနဲ့တယောက်သတိရတယ်။အိုးသရင်သုံးမော်ရီသတိရတယ်။မိဘကသာသမီသာသမီကိုမိဘ။အိုးတယောက်သေးသတိရဆံမှာဘုသူသတိရမှာတော့ဖယား။အာယုံထဲမှာဖယားပဲရှိတယ်။အဲ့ဒါလို့မိမိစိတ်ကဖယားတပါးတဲ့နဲ့နေနိုင်မလား။ဖယားတိဟုတော့အာယုံနဲ့နေနိုင်မလား။ ဒါမှမဟုတ်ဖယားရဲ့ဂုံတော်တစ်ခုနဲ့နေနိုင်မလားလို့ခုပြောရမှာပေါ့ဖယားဆုံးမတဲ့အဆုံးမတစ်ခုတည်းနဲ့နေနိုင်မလားဒါတို့နားလေအောင်ပြောရင်အရှင်အင်္ဂုလိမာလာအရှင်မြတ်ကြီးဟာတိတ္တပင်ရင်ဝါတပင်အောက်မှာတပါးတဲ့ကိန်းအောင်နေတယ်ဆိုတာဒီဘေးလူကြီးရင်တူတယောက်တပါးတဲ့စိတ်ကိုများမြင်အောင်ကြည့်နိုင်ရင်ဒါတို့လမ်းကြည့်လိုက်စမ်း အဲ့ဒီစိတ်မှာအာယုံဘယ်နှခုပဲပေါ်နေမှာလဲဖယားအာယုံပဲပေါ်နေမှာအနာပါနာဆိုရင်တော့အနာပါနာအာယုံပေါ့ကွာခုကဖယားအာယုံဗုဒ္ဓနုတ္တိနဲ့ပဲနေတယ်ဆိုပါလို့ဟုတ်ပြီနော်ဗုဒ္ဓနုတ္တိနဲ့ပဲနေတယ်ဆိုရင်နှံ့ကြည့်လို့ကြည့်တာပါဒီစိတ်ကဘယ်အာယုံနဲ့ပဲနေတယ်ဖယားအာယုံနဲ့နေတယ်ဆိုတော့ဖယားအာယုံမှာတပါးတခြားအာယုံတွေပါဖြစ်လေ ဖေးပြီးသားဖြစ်နေတယ်။ဒါမြင်ဖယားအာယုံနဲ့နေတဲ့ဒီစိတ်ကအသိဉာဏ်နဲ့နေတာမဟုတ်ဘူး။သရတရားနဲ့နေတာ။ပညာဉာဏ်နဲ့နေတာမဟုတ်ဘူး။သရတရားနဲ့နေတာ။နားလည်းမှုနဲ့နေတာမဟုတ်သိနားလည်းမှုနဲ့နေတာမဟုတ်ဘူး။ဘာလဲ။ယုံကြည်မှု၊ကြည်ညိုမှုနဲ့နေတာ။ဖယားမကြည်ညိုဘဲနေမလားကွာ။ကြည့်ဖို့။လက်ညှိုးလည်းထပ်ဖြတ်စရာမလိုတော့ဘူး။ဟုတ်တယ်မလား။ တဏှာဘောင်မှာယဟန်ဘုရားရနေပြီလေဖယားမကြည်ညိုဘဲနေပါမလားဖယားကြည်ညိုတဲ့စိတ်ဟာဘလောက်ကျေးဇူးများတယ်လေတဲ့ဖယားကြည်ညိုတဲ့စိတ်ကိုဗုဒ္ဓဂုဏရမဏံတတိဗုဒ္ဓဂုဏရမဏာယတတိတဲ့ဗုဒ္ဓဂုံကိုအာယုံပြုပြီးတော့ဖြစ်နေတဲ့တတိကိုဗုဒ္ဓနုတတိခေါ်တာတဲ့ ဖယားကိုအာယုံပြုပြီးတော့ဒီစိတ်ကလေးမှာစိတ်ကလည်းတရားတစ်ခုတည်းနဲ့နေနေတယ်တရားဥဆောင်ပြီးတော့ဗောလေဉာဏ်နဲ့စိတ်တည်းတည်းပါတာပေါ့တရားတရားယုံကြည်မှုကြည်ညိုမှုနဲ့နေတယ်အာယုံကလည်းဖယားအာယုံအဲ့တော့ဒီစိတ်မှာကြည်စမ်းဘာအကုသို့ဖြစ်အောင်မလို့ ဘာအကုသို့ဖြစ်အောင်မလို့ဖယားအာယုံပြုတ်နေတာလောဘလျှော့နေတာလားလောဘယော့နေတာလား
Loba yoni lo piago ayon pu ni nine, loba yoni lo siga the radiane ni nine, loba yoni logo sigma the radia shibi, piago chino lo ni nino, loba dia show, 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 show ni de lo lo de lo biole yara bogue. Go carin show rabune matuuli. Go carin show rabune matuuli. ဤသို့ရှင်ဓမ္မဒုဒ္ဒဆရာတော်ဤဘုရားနုဒ္ဓတိပွားဖို့သင်ပြီးတယ်ယူမလားယူမလားမိုက်ကင်တာမှန်ပါဗျာဘုရားနုဒ္ဓတိပွားတဲ့အခါဤပေါ်လေးအဲ့လိုပေါ့ဟောတားတော့ဤအခါနဲ့ကပြန်ထွက်ရုံမတားငယ်တွေအောက်ထပ်ကတားတွေပါအဲ့ဒီနီးယူဖို့ကောင်းတယ်ဘုရားရှင်ကိုရောမြတ်ကြီးဟိုးဟိုဟာလေ ဖျားရှင်ကိုဩဃာဒဩဃာဒဩဃာဒဟောပြီနော်ဖျားရှင်ကိုတင်ပြတာဗုဒ္ဓနုဒ္ဓရီဩဃာဒဩဃာဒဩဃာဒဒေါသကင်းစင်တော်မူသောမြတ်စွာဘုရားဒေါသမကင်းသေးတဲ့ဖျားတပည့်တော်ကဒေါသကင်းစင်တော်မူပြီးတော့ဖျားရှင်ကိုရောမြတ်ကြီးအားရှစ်ခိုးပါးဤအရှင်ဘုရားဩဃာဒဩဃာဒဩဃာဒဒေါသကင်းစင်တော်မူသောမြတ်စွာဘုရား လောဘကင်းစင်တော်မူသောမြတ်စွာဘုရားလောဘမကင်းသေးသောဘုရားတပည့်တော်ကဘုရားရှိခိုးတော်မြတ်ကြီးအရှိခိုးပါ၏ဘုရားဩဃာဒဩဃာဒဩဃာဒမောဟကင်းစင်တော်မူသောမြတ်စွာဘုရားမောဟကင်းစင်တော်မူပြီးတော့မြတ်စွာဘုရားအာမောဟဘံကင်းသေးသောဘုရားတပည့်တော်ကထဲတဲ့ဘကောရိုသေးမြန်တော့လက်အုံမိုးရွှေရှိခိုးပါ၏ရှင်ဘုရားပေါ့ဒါမို့ဩဃာဒဩဃာဒဩဃာဒမာနကင်းတော်မူသောမြတ်စွာဘုရားဘုရားမှာမာနမှာမရှိတော့လား မနာကင်းတော်မူသောမြတ်စွာဘုရားအာမနာရှိသောမနာဖြစ်နေသောတပည့်တော်ကယုတ်သိမြန်တို့လည်းမို့ရှိခိုးပါ၏ရှင်ဘုရားဘုကအကြိုက်တယ်လို့ဆိုနေကြဆိုပေါ့အဲ့ဒီဘုရားရှိခိုးသင်ပြီးတာဒါပေမဲ့ဗုဒ္ဓနုဒ္ဓတိပွားဖို့ကြတော့ဒေါသဖြစ်ဘူးလားဖြစ်ဘူးလားဒေါသဖြစ်တာနဲ့ဖျားခံပြေးပြီးတော့ရှိခိုးသမ်းမှာလေဘုရားဆရာတော်ကြီးကဒေါသဖြစ်လိုက်တာနဲ့ ဩဃာဒဩဃာဒဩဃာဒဒေါသကင်းတော်မူသောမြတ်စွာဘုရားဒေါသကင်းတော်မူပြီးတော့မြတ်စွာဘုရားအာဒေါသဖြစ်နေတော့တပည့်တော်ဘုရားရှင်ခိုးပါဤဘုရားဆိုရင်ရှင်ခိုးဦးချပြင်းပြန်လားဒေါသဖြစ်တာနဲ့ပြန်တဲ့ဒေါသဖြစ်တာနဲ့ပြန်သွားတော်တော်ဘုရားကလိုက်ကြအောင်ကြော်မှာမဟုတ်ဘူးနော်ရှင်းလားခုပြောတာ လောဘဖြစ်ဘူးလားလောဘဖြစ်ရင်ကြံတဲ့အလုပ်တွေခဏချတာပဲပြေးရမှာလေဖျားခံပြေးဖျားရှိခိုးလောဘကင်းတော်မြူတော်မြတ်စွာဘုရားအာလောဘဖြစ်နေတော့ဖျားတပည့်တော်ရှိခိုးပါဤဖျားပြန်လားမနာဖြစ်ဘူးရင်ဖြစ်နေတဲ့သူကတော့ကြတော့ဖျားကိုလောဘကင်းထားပါမိုက်ကပြောမှာပါကြင်မှာလား တော့ဗမ်းမိုက်ကပြောပါပြောနိုင်တော့ဘူးလားဖះမှန်ပါကြည့်မှန်လားအဲ့ဒီနီဖះရှိကိုယ်တဲ့နီဘုရားနှုတ်တတိဖះအမှတ်ရတာတပည့်တော်ကြည့်ရင်တော့ဖះကန်းထဲမှာပဲအိမ်ပါဖြစ်ရတယ်ဟမ်အဲဒီရကန်းထဲရတယ်တော့ထွက်နိုင်မှာမဟုတ်တယ်ဒီကဲအဲ့လိုသာတက်လိုက်ဆင်းလိုက်ဝင်လိုက်ထွက်လိုက်နဲ့အဲ့လိုလုံနေရရင်ဖះစီမတော်ပဲနေတော့မှာလား သောသာမဖြစ်အောင်နေတော့မှာလားဟုတ်လားတာရုပါပဲတကယ်ဖြစ်နီးတော့သဘောကြရဲ့အဲ့ပုံစံနီးတော့သဘောကြပါတယ်ဒါမြစ်တစ်ဆင့်ပြောမင်းသားရဖះကမပြေးဘဲနဲ့ကွာထမင်းစားကဏီလောဘဖြစ်လိုက် လောဘဖြစ်လိုက်တာနဲ့အာအဲ့လောဘဖြစ်တဲ့စိတ်ကလေးကိုခဏထားပြီးဖះအာယုံပြုတ်ပြီးတော့ဩဩဃာထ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 မထဲလဲရပါပြီကွာဩလောဘကင်းတော်မူတဲ့မြတ်စွာဘုရားတပည့်တော်လောဘဖြစ်နေတဲ့သူကရှစ်ခိုးပါဤဖះဖះကနဲ့မသွားနဲ့အောင်တော့အဲ့လိုကြည့်ရင်ဗုဒ္ဓနုဒ္ဓတိမဟုတ်ဘူးလား
Say to him, I'm here, but I'm born in Mula. Hold on. Shinna. Tell me, Elu, so you saw a Payagan with Madoajin and me, a Payagan, a mess or all. Elu, Tamisayene, Loba Pilalo, Paya the Ria, Loba Pilalo, the Paya the Ria, Payagan, Asia Ludilla. Paya made the Ria Nimala. Semasabe Nimala. Sensara Rosama, we pay the Ria le yet. Loba Mapido Afian Sahara. Paya the Ria le yet. Doda Mapido Afian Sahara. Paya the Ria le yet. Moha Mapido Afian Sahara. A Canadian hood, they seem about Landaro. Passing on. Please, a looming beer and five young people. Could be a balloon on Piazigura. ตบจ๋าครับใช่ครับเอ๊ะอัจฉะสร้างเนี่ยครับผมพ่อๆทมิ้นสร้างนี่ครับโลบะဖြင့်พญาตริยะสร้างอ่าตะนี้ผมทมิ้นหนองสร้างพี่တော့มาหมดปุ๊เนาะอ้าวแล้วไอ้เฮียอยู่ไว้เฉยมาโลบะဖြင့်นี่ด้วยเช่นอ่าขณะย้ายไปแล้วพญาโหชิกูบ่เนาะอืมဟုတ်တယ်ဟုတ်တယ်ไอ้ไต ชิโก้นี่แหละนี่มันเนี่ยတွေ့มั้ยมันเนี่ยก็สาတွေ့ไปมั้ยเนาะอ้าวเออหิงไม่อยู่จนเอาเอาซุมิพิเศษเนี่ยผิดตัวมั้ยไม่ติดอยู่ဆိုပြီးစဉ်းစားနေအောင်မှန်ပါမอยู่จนတော့ဒါလားမလိုချင်မဲနဲ့อยู่ဒါလားအဲ့ဒါလေးတာမှန်ပါစိတ်ကတော့အဲ့လိုခုနကတော့မอยู่ချင်မဲနဲ့ဖြစ်သွားမလားမသိဘူးဆိုရယ်စိတ်မျိုးဖြစ်သွားပါတော့ဘုံခုနမင်းလိုချင်တာနဲ့อยู่တာနဲ့နှစ်ခုခွဲလိုက်တာ လူချင်းလို့ယူတာရှိတယ်မလူချင်းမဲနဲ့ယူသင်းလို့ယူတာရှိတယ်လို့အဲ့လိုလေးနားလေသွားရင်ပိုကောင်းတာပေါ့မှန်ပါဟုတ်တယ်မလားလူချင်းနဲ့ယူတယ်ယူတာအတတ်ပဲလူချင်းနာအတတ်ပဲမလူချင်းဘူးလောဘနဲ့ဒါမဲ့စားတဲ့ဟာကတော့ဒီလိုပဲစားအမှမို့လို့ဘာဖြစ်လဲအတိတရားလေးနဲ့တတိလေးနဲ့ဘာလို့လဲယူတယ်မှန်ပါဟုတ်လားရှင်းလားရှင်းပါ အိမ်မက်ဒါတော့စားတဲ့အခါဘုံမအပြန်းနဲ့ထိုင်ကြည့်မယ်လေမင်းတို့တမန်စားကြတယ်ဘုံဝင်ပါဦးမှန်ပါဗျာဒွေမီဘိခဝေဓမ္မဝိဇ္ဇံဘာဂိယတဲ့ဝိဇ္ဇံဘာဂိယတရားနှမျိုးတမထနဲ့ဝိပဿနာဘုဒ္ဓနုတ္တိဟာတမထလားဝိပဿနာလားဆိုတော့တမထလဲမှာဘုံတော်ကြီးမြတ်စွာဘုရားထည့်ခေါ်တာလေဒါမဲ့လို့ဇံမရဘူးပထမဇံမရဘူးတဲ့ ဘုဒ္ဓနုတ္တိပွားတဲ့အကျိုးဟာတဲ့စိတ်တတ္တံပဟံတနတ်ထာယစိတ်တတ္တံပဟံတနတ်ထာယနဲ့ဝိပဿနာညာနတ်ထာယတဲ့ဘုဒ္ဓနုတ္တိပွားတာဟာစိတ်အားတွေရှင်လန်းတက်ကြွစေတယ်တဲ့စိတ်ကိုလေးလံထိုင်မိုင်အောင်လှုပ်ထားတဲ့လောဘဒေါသမောဟတွေကနေကင်းဝေးတယ်တဲ့လေးလံထိုင်မိုင်အောင်လှုပ်ထားတဲ့ထိနာမိတ်တာကိလေသာတွေကနေကင်းဝေးတယ် ဝိပဿနာညာတော့ရစီတယ်ဇန်တော့မရဘူးလို့ဆိုတာဒါမဲ့ဇန်ရတယ်မရဘူးဆိုတော့မနဲ့ကြမှာခနေလဲပဲဟိုပရီဇန်တေးရှင်းဆက်ချင်မှာဘုရားနုဒတိနဲ့ပတ်သက်ပြီးတော့ပရီဇန်ပြီးတော့ဒါမနဲ့ဖြစ်အောင်ဖို့မပရီဇန်တေးရှင်းပြီးရမှာပေါ့လေဒါဘယ်ထပ်ပြီးတော့အဲ့တော့တကယ်ဘုရားနုဒတိကျင့်ထားသလားဘယ်တကယ်ဘုရားနုဒတိပွားထားသလားဒါတို့ဖျားကန်ပြေးစီရမလို့ပေါ့ဖျားကန်သွားစီရမလို့ပါဘူး လောဘလေးဖြစ်လိုက်တာနဲ့အော်ဖျားသတိရပြီးတော့ဖျားလောဘကင်းနေတယ်ရှစ်ကိုင်းနော်ဟုတ်လားငါမလောဘမကင်းသေးဘူးဒေါသဖြစ်လိုက်တဲ့အချိန်လေးအော်ဖျားရှင်ကိုရမေကြီးကဒေါသကင်းနေတယ်ငါမကင်းသေးဘူးဖျားတန်တပြိလောက်ပြီးတော့ဘုရားဘာသာဝင်လောက်ပြီးတော့ဟုတ်လားအဲ့လိုပဲမာနအဲ့လိုပဲမောဟဒါဒီနေအဲ့ဒါဘွားလို့ရတာပဲ ကျေးဇူးတော်ရှင်ဓမ္မဒုတာဆရာတော်ဖျားကြီးကတော့လူငယ်လူရွယ်တွေကိုအဲ့လိုအဲ့လိုသင်ပေးတာအဲ့လိုသင်ပေးတာလူငယ်တွေကိုဖြစ်စင်းသားမကျင့်သင့်ဘူးလားတရားရတာကတော့အသိဉာဏ်ဒူးရတာကတော့ဖြည်းဖြည်းရရင်ရမယ်မြန်မြန်ရရင်ရမှာပဲ
Ego, the outer needed, the ure needed, the blue day. Bilu machine need our corana. Go say a piari hudo, I unet in Nirana. Go say madradiari hudo, piari and dangao. Yongji moon and Nirala. Hola. Shanda. Ego so de a debe a biomago. Ego so de a debe a biomago. We may be quit them a wizard bagia. Wizard bagia, the young Namu Domatana, we but the Nan, the Nibio in Saigon and Yango, the Nibio in the Madine, Binya. I say, Inguli Malamatimia, G. Antony Bumchi. Ego de Vare Nirago, Bechita. Gamata, I own the Kudene, D. Saita Bido, D. Gamata, I own a signet, the Radiane, Buddha know the deeds of the Radiane Nirali. Hodamola. Do worry on any other, they see them appear on Pibina, Agudo, baby on, my pity, they goodo, pee on Pibina, goodo, they started about two on. Josa be lower at Kajara, do a sick of Wurian and Nira. Do ye, Ayonga, Agudo, my pee on goodo, pee on lower alley? Agudo, my pee goodo, pee on lower alley? Hola. Eddie, the dee lady, dee Ayone, dee say ne, dee say the ne, do any ra. Payan ayo so in the radiane, dean ayo so in the radiane, danga ayo so in the radiane. The little payan dea danga where ayo pu ubido, the radium who would be in your head in a tet. A man of the ras will not lupo nan de apoka. Payan ayo, ayunga payan ayo disigli, tamari line. Ayunga dea ayo disigli, tamari line. Who's on the seat that go beyond it, Abba? Who's on the seat that go beyond it, Abba? တကယ်အထောက်ကြည့်စီခြင်းနဲ့တကယ်အထောက်ကြည့်စီခြင်းနဲ့အိုးကြည့်လိုက်ရင်သိတာလေကြည့်လိုက်ရင်သိတာလေဘယ်လိုကြည့်လိုက်ရင်သိတာလဲဆိုတော့ကိုယ်စိတ်ကလေးနဲ့ကိုယ်ဒီအလုပ်တွေလုပ်ကြည့်နေကိုယ်စိတ်ကလေးဖြစ်နေပုံသိတာတော့ကိုအေးတရားဟောတဲ့အခါမှာတချို့ကတော့တရားကိုခုလိုမှတ်လိုက်ခြင်းနဲ့ရှုလိုက်ခြင်းနဲ့မှတ်ဖို့မှတ်နေတဲ့သင်ပေးပါရှုဖို့ရှုနေတဲ့သင်ပေးပါဆိုသင်ပေးလို့ရ
to Kutia Mamla. But a man, that lady would have bought Tajiba. But a man, that lady would have bought Tajiba. Don't a man need a shadow giri, ego, blue near Ali. I young a gamata, I young, sign it, say that the coo saw me need it. I young a gamata, I young, sign it, say that the coo saw me need it. The matamale, I young shidabe, usong they say that shidabe, the madi. We were the namale, I young shidabe, young and the man, the karate, yet lekana. Say the gavale, pinya. That a chin pionida, a chin pionida. Disika the madine needed, disika pinyane needed, alunirali. Hola. Nashubana. Tami do dore, my bonchure, shadow, you blue needle. Kamata ayone, disine, disidene, nina. Kamata ayone lemelovu, disidaga lemelovu so gria, disinia gia sema, the disimanula. The marine, the dine, nay, name, pinyane, the dine, nay, name, the maripina, the dine, nay, name. Edelobe jagai kayare bogumia giayo. Digamata ayone, sine, aluma kamene, say that man, the dine, need it, the dine, the marine, nay, need it, the dine, pinyane, nay, need it. To get two donyane, ria menyan punya, ya lade, de yaya bunga, dabai me, need out a good diluven, yama mula. Nantu kayare, shemia jiu be chief hongwe. Pane nidale, yoksu rangaha mobu son, mamene, maswene sore, di somago, ayon pu bido, di the di, jon pu be, the madine, nide, di the di, jon pu be, pinyane, nide, di the rine, the madi, pinyane, di sema nibi, da haven alone do any ramobula. The answer that daro, holo logimna, logi dava, malona, mabiova, dilo logimna, logi dava, mabiova. Dame Pia Suzu, Maso Mene Jinian Jogo, Ato Kere, Anabanaga Matambio Biabirali. Twelve Winnie Leo Valle, Daru the Dine Nimna Nivo. Twelve Winnie Bada Bido, Dakamata Ayo,
ဒီကမ္မထာအယုံတစ်ခုတည်းနေလေအေကောပဲကိုယ်စိတ်မှာတတိလေးရှိပြီးနေအေကောပဲကိုယ်စိတ်မှာတမာတိဥဆောင်နေအေကောပဲကိုယ်စိတ်မှာပညာဥဆောင်ပြီးနေအေကောပဲမရှုံလားတမင်တရားအထုတ်တဲ့အခါမှာကိုယ်ကဖြည်းဖြည်းအထုတ်မှလားမြန်မြန်အထုတ်မှလားညံရအောင်အဲ့ဒါကုနမဆိုင် တရားတို့ညံရအောင်ကိုယ်ကဖြည်းဖြည်းအထုတ်မယ်ဟိတရားတို့ညံရအောင်ကိုယ်ကမြန်မြန်အထုတ်မယ်ဟိတရားတို့ညံရအောင်ကိုယ်ကဖြည်းဖြည်းလေးပဲသွားမယ်ကိုယ်ကဂရောင်းကြိုက်ပြီးပြေးမယ်အဲ့လိုလှုပ်လို့မရဘူးလေဒါပေမဲ့တရားရတဲ့အခါကျတော့အတိညာမဲ့ကြည့်လေအင်္ဂုလိမာလအရှင်မြတ်အတိညာပေါ်သွားတာတောင်လေဟုတ်တယ်မလားအင်္ဂုလိမာလအရှင်မြတ်အတိညာပေါ်သွားတာတောင်ကြည့်သဖြတ်ကနေ အဟိန္ဒကဘောနာမေဟုအကျွန်ုပ်မပြေးဘူးတဲ့တင်ရပြေးနေတာဆိုတော့သူ့ပကတိကယက်နေပြီးတော့သူ့ကိုပြေးတဲ့ခေါ်တော့တန္တရာပြေးတာဒါအခုကြည့်ပါလားအာနာပါနကမ္မထာအထုတ်တဲ့ဒိုးတယ်ထီးတယ်လှုပ်တယ်ဟိုအာနာပါနထွက်လေဝင်နေတဲ့စက်ပြီးဝါယောလီတဲ့ရုပ်ပရမန်နဲ့ဒီခန္ဓာကိုယ်ဖုတ်တာပါယုံနဲ့စက်ပြီးကြုံနေထိနေသမျှတွေဟာ ဖြစ်ပေါ်နေသမျှဟာအာယုံတစ်ခုစိတ်တစ်ခုမှာစိတ်တက်ဥဆောင်တာတစ်ခုအာယုံတစ်ခုစိတ်တစ်ခုမှာဥဆောင်တာတစ်ခုဆိုတော့ဒီစိတ်ကလေးကြည်လားစိတ်တက်ဘက်ကလည်းပဲကောင်းတဲ့စိတ်တက်တွေလीကောင်းတဲ့စိတ်တက်ဆိုတော့အလောဘအဒေါသအမောဟတွေပေါ့ဟုတ်ပဲအာယုံဘက်ကလည်းကြည်စမ်းအနန္တဘာနကမထံအာယုံလीအဲ့တော့အနန္တဘာနကမထံလို့ခေါ်တဲ့ထွက်လီဝင်လီအာယုံကဒုဒါခေါ်ခေါ်ထိတာခေါ်ခေါ်လှု
Punida. The Aloba Adona Amoha said that Gongiga, baby, this is a Grego Ayon Puna, did the Madi, did Yanya Veli. Tanyanya Yude Batansa, Erabe. Taru Menemen and Yanya Yude Batansa. He do busy or disagree call Aloba Adona Amoha, who near on the immediately. Good Lord, Damo, good Lada, Damadas Radi. Anabana Ato Yene, oh, Kosik Grego, Chizan, Divagale Baga, Jesu Bunirale, the Mari Pinya look called it, the Dishi, the Mari Pinyaga, and Dugunale on your Aloba Adoda, Amoha, Daddiga, the Jesu Bunira, Aloba Adoda, the Mardili, Amoha Pinyali, the Mardine Pinya, she needed, they are not doing it, Anabana Ato, not long doing it, the Haria Say Dama. He do be so about a kudo hate at Jesu Bun, a kudo repinio. Kudo repinio. Overga anabana, I am a twelve willy, loba piazialemo, doda piazialemo, moa piaziamu. Dali obe chini de cachido, dear Aramana be seen at Jesu Bunina. A look Jesu Buni de cachido, gee. Say that dear Argonla, the Sanda, deepity, witty and deepity. Oh, a deepity, Sandari, bo bien, bien piala, Argonla. Agong Ladama Grunka Dowa, Didi Chaya Guru Zainego, Ayon Pudo Rahi, Ayama Hedu Bezio, Aramna Bezio, Adibidi Bezio, Ti Anabana Ato Neyene Gobe, Kusik the Glady Pinibo, Dina Nyans, who I don't wear, who do you be Luema? Salu Pata Mata Lila Biro, Delule Chini, Jida Yango, Doro Yara Shi. Tava, Gamata Ato de Akama, Nyan Ato de Neon Ato de Lulolo. Mayavu, Tayayana, Nyamia Yare Nishide, Nini Yare Nishide, Nanishide, Gopa Nina Yame Mama Gumadida. Gumadida, Godida Abaro, Go Lugliku Lone Wobe. Demlinquit, Mamatine, Dying, Mamatine, Time, Time, Bido Dali. A man of Pomo said Gura Sangamanilla, not this shall let with Time Kind Bido. The Yaholo Liz and Amanilla Yawingly. เกเตียนานี่ได้ตรอกองนี่กูเตียนอิริยาบถเนี่ยถ่ายนาดีวันนุคัมยาลีกูเกถั่วลิวินลีลีกูถ่าနေจาเนียลีถ่าสึกลีอะไรลีกูจี้อ๋อเดี๋ยวโหลลีผิดนี่บีมูลาโหลลีผิดนี่บีมูลาเอ้อโหลลีเปียวเปจินใส่ดอชื่อดอบ่กว่าดังแม้แล้วอโหลจ่าดอแลอะเมียนเนี่ยสรอกแล้วคัดตากล่ะหุล่ะอดิกันเปียวจินน่ะก็ดอ Dinyan do yabu ya, mianye mianme, nijin nime, nini nisi de. Era good lady, atuama,
မဟုတ်ဘူးကိုကတော့အေးအေးဆေးဆေးပါလေးလေပုံမှန်လေးပဲအထုတ်ခနေ့ပြောခဲ့တယ်အိုးဗုဒ္ဓံတို့သတိပွားခြင်းဒေါသဖြစ်တဲ့အချိန်ဖျားကံပြေပေါ့ဖျားကံမပြေနိုင်ဘူးသူသတိရဖျားသတိရပေါ့ဖျားကံမပြေနိုင်ဖျားသတိရအဲ့တော့ဒေါသဖြစ်တဲ့အချိန်ဖျားကံပြေနိုင်ရင်ပြေမပြေနိုင်ရင်ဖျားသတိရ မောဟဖြစ်တဲ့အချိန်ဘုရားကံပြေးနိုင်ရင်ပြေမပြေးနိုင်ရင်ဘုရားတတိယမာနဖြစ်တဲ့အချိန်ဘုရားကံပြေးနိုင်ရင်ပြေမပြေးနိုင်ရင်ဘုရားတတိယအဲ့လိုမျိုးမိမိရဲ့စိတ်တန်တန်မှာဘုရားရှင်ကိုယ်တော်မြတ်ကြီးကိုတတိယနေရာသီးပင်လျင်လောဘဒေါသမောဟရော့တယ်လို့ခေါ်တယ်နှလုံးသားဘုရားတည်တဲ့ဘုကွယ်ကျေးဇူးတော်ရှင်ဆရာသမားများကျေးဇူးတော်ရှင်ရောဆရာတော်ဘုရားကြီးလည်းခေါ်ထားတယ်လीဟိုးကျေးဇူးတော်ရ
ဖျားတော်ကြီးလေနှလုံးသားမှာဖျားဒီဟောခဲ့တာပဲအဲ့တော့အချိန်မရွေးလောဘဖြစ်ဒေါသဖြစ်မောဟဖြစ်တာဒီပြည်ကိုအတွက်ပါလေနှလုံးသားမှာဖျားဒီဖြစ်တာပေါ့ကွဒီကေပြောရင်ဒီအင်္ဂလိပ်မှာလာကြီးอ่ะလက်ညိုးကိုမက်ပြီးအမေနောက်တော်လိုက်တဲ့သူကြီးလေလက်ညိုးကိုမက်ပြီးတော့ဖျားနောက်တော်လိုက်တဲ့သူကြီး တကယ်လို့များဖြစ်ခဲ့ကြရင်အပြစ်တော်မပြောလို့ပါဘူးပုထုဇဉ်တဘာဝဆိုတော့အေဘာကိုပဲတတိယမှာလေဖယားကိုတတိယဖယားကိုတတိယတော့မှအခုတော့မဖြစ်တော့ဘူးလောဘဒေါသမောဟကင်းနေအဲ့ဒီကြတော့မှစိတ်ရှင်လန်းတက်ကြပြီးတော့ကိလေသာကင်းစိတ်ရှင်လန်းတက်ကြပြီးတော့မှအဲ့ဒီကြမှာကြိုက်တဲ့သမထကမ္မထာအားထုတ်လဲရတယ်ဝိပဿနာကမ္မထာအားထုတ်လဲရတယ်တဏှာကျော်ပြီနဲ့တူတယ်ဟုတ်လားအေကဲဒါလေးသဘောပေါက်ပြီးတော
ဒီကောလို့သဘောပေါက်ပြီးဉာဏ်ပြုတ်ကိုအားထုတ်နိုင်သဖြင့်အတက်ပညာအသိပညာတွေတိုးပြီးတော့ပြုသမျှကုသိုလ်ပြောသမျှကုသိုလ်စိတ်ကူးသမျှကုသိုလ်တွေဖြစ်ကုသိုလ်ကပေးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးဝိပဿနာဉာဏ်ရမဉာဏ်ဖွဉာဏ်ရနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း အလုံးမဲ့မိမိတို့ပြုထားတဲ့ကုသိုလ်တွေအမြဝေလိုက်ကြရအောင်အလုံးကြာကြာသမျှအမြအမြအမြယူရာမူကြပါကုန်တော်ဓာတုဓာတုဓာတုအလုံးကြာကြာသမျှအမြအမြအမြယူရာမူကြပါကုန်တော်ဓာတု ဓာတုအလုံးကြာကြာသမျှအမြအမြအမြယူရာမူကြပါကုန်တော်ဓာတုဓာတုဓာတု